ခေါင်းအောင်လဲဘုံကချင်းအောင်လဲ100လောက်စီစဉ်လို့ရတယ်အဲ့လိုထိလို့မလာတော့ဘူးထင်တယ်ခေါင်းကဒီကအရေးအတွက်လာမှတိမှဘုံကသွားယူရမယ်ရေအတွက်ကောက်လို့ပြီးတယ်ဘုံအကြောင်းကြောင့်ဘုံနဲ့ဟိုလိုလိုက်လေဘုံနဲ့ပြန်လာနေရာတော့စီစဉ်ထားပြီး30ကျော်ရှိတယ်နေရာလည်းရှိတယ်ရှိပါပြန်မှာနေရာရရှိဒီခုမောတိုင်းမှာဆက်စရာမင်းဖိုင်မှာကိုလည်းတူတူသူများစီသွားရင်တော့ကြောက်ကြောက်သွားနေတာပေါ့လေမြန်လည်းဘုံကငါလေမြန်စေးခံမယ်ငါဟိုအလုံးမယ်လို့ပြောလိုက်တာအခုမျိုးဖြစ်လာတယ်မှာဘုံလာတဲ့နေရာတွေပြီးတော့ကားကြီးတွေနဲ့ပြင်မအခုလည်းသူများစီသွားလေမြန်နဲ့ပေါ့တော့မလားအဲ့လိုမှကောင်းမှာပေါ့အဲ့ဒါလေးဘုံလာပြောတာပေါ့နော်အဲ့ဒါဆိုတော့ဘုံစီတယ်မှာသမီးတို့လူစီရရရင်ဘုံကချင်းအောင်မရှိချင်းအောင်တော့လူမနဲ့တူကြိုက်မှာပေါ့နော်ချင်းအောင်လို့ပါရှင်ဟိုဟောပါမျိုးပါလေနော်ဟုတ်တယ်ဘုံအုံဆောင်နေတယောက်တောင်းနေအဲ့မျိုးဆိုလည်းရတာမလို့တော့ကျိုးမလို့နော်အဲ့လိုမျိုးအဲ့ဒါတွေရှိတယ်ခေါင်းလည်းရှိအောင်ဝယ်ပေးပါသူတို့ကဖြာလာအဲ့ရခင်းတာဘာပဲဘယ်လိုလုပ်ကတင်ရှိတာတင်ရရှိရပြတင်တော့ရှိပါတင်ရစီစဉ်ထားပါတယ်ဖြာနဲ့ပဲသူတို့တင်ပြီးအဲ့ကရန်ကုန်သူတွေပြောတင်ပြီးအိတ်တက်တာတင်ပြီးအိတ်တက်ပါဒီရာကတော့တင်ပြီးပြလည်းအိတ်ပါတင်ပြီးအိတ်တက်ပါအရင်ကတင်ပြီးကတော့မရှိသေးဘူးလားတင်ပြီးကတော့မရှိ